မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝတ်စံချေအတန်ထွက်ဇလံကောင်းလေးများကိုတင်ဆက်ပြီးလည်းရှိပါတယ်ခင်ဗျာကျွန်တော်ရဲ့ Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း Subscribe ပြီးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါနော်ဒီနေ့ညမှာတော့ပရိသတ်များကိုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆုံးမယ်ခါဆိုရက်ပရာလောကဝတ္ထုဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်။တာယာဝရီခရိုင်ကအင်းတကြီးဥပုံညမှာချစ်လာစွာသောတာလီမောင်တုတ္တတယောက်တည်းရှိပြီးတော့မိတဆိုးသားမှုတိတ်ချစ်တိတ်အလိုလိုက်ခဲ့ပါတယ်။မောင်တုတ္တကစိုးတယ်လည်းမဟုတ်၊လိမ္မာတယ်လည်းမဟုတ်နဲ့ဖခင်ရဲ့အင်းလုပ်ငန်းကိုတော့စိတ်ဝင်စားခြင်းမရှိခဲ့ပါဘူး။ယခုချိန်မှာဥပုံညာဟာလည်းအင်းလုပ်ငန်းကိုဆက်လက်လုပ်ကင်ခြင်းမရှိတော့ဘဲအနားယူသွားခဲ့ပြီဖြစ်ပါတယ်။မောင်တုတ္တအဖုတော်ဖခင်ရဲ့အမွေကထိုင်စားလောက်တာမို့လဲအလုံးမမဲရဲရမလုပ်ဘဲအချိန်သာကုန်နေခဲ့ပါတယ်။ဒါပေမဲ့လည်းသုံးဖြုံးနေတဲ့သားတယောက်မဟုတ်တာမို့ဥပုံညာအနေနဲ့ထူးထူးတူတော့လဲဘာမှမပြောတော့ဘူး။ဒီလိုနဲ့မောင်တုတ္တလည်းတရားရဲနေရီးစားဖြစ်သူမတ်တင်ကြီးနဲ့လက်ထပ်ခဲ့ပြီးတိတ်မကြခင်မှာမတ်တင်ကြီးကိုဝန်ဆောင်နေစင်မှာပဲဥပုံညာလည်းလူကြီးယောဂာနဲ့ကွယ်လွန်သွားခဲ့ပါတယ်။ဒါနဲ့ပဲမောင်တုတ္တဟာရောက်ကတိရောက်ခမတို့ကိုအိမ်ခေါ်ယူပြီးတော့နေထိုင်ခဲ့ပါတယ်။ဥပုံညာမရှိတော့တဲ့နောက်ပိုင်းမှာမောင်တုတ္တကဖခင်အလိုချမနေခဲ့မိတာတွေကိုနောင်တရပြီးတော့လယ်ဧကအချို့ကိုဝယ်ယူပြီးသူရင်းငှားချလုပ်ကင်ခဲ့ပါတယ်။ရောက်ကတိဥချုံနဲ့ရောက်ခမတော်မဲဖြူတို့ကတော့မောင်တုတ္တရဲ့လယ်ယာလုပ်ငန်းတွေမှာဥစည်းလုပ်ကင်ပေးရင်ပဲမောင်တုတ္တအတွက်အားကိုးစရာဖြစ်လာခဲ့ပါတယ်။အချိန်တွေကြာညောင်းခဲ့ပြီးတဲ့နောက်မှာတော့မောင်တုတ္တနဲ့မတ်သိန်ကြီးတို့မှာတာကြီးဖိုးခင်ထွေးနဲ့သမီးလေးမကြညိုတို့ထွန်းကားခဲ့ပါပြီ။ဖိုးခင်ထွေးကအသက်10နှစ်ခန့်ရှိပြီးတော့မကြညိုကတော့6နှစ်ခန့်ရှိနေပါပြီ။မထင်မှတ်တဲ့ကံကြမ္မာအလှည့်ပြောင်းတစ်ခုကတော့မောင်တုတ္တဟာတနေ့တကြီးကပြောင်းလာတဲ့မတ်မေခါဆိုတဲ့မိန်းမပြူတူနဲ့ဇလန်းတွေဖြစ်လာခဲ့ခြင်းပဲဖြစ်ပါတယ်။သူတို့ရဲ့ဇလံကိုတဖြည်းဖြည်းနဲ့ရောက်ကတိရောက်ခမနဲ့ဇနီးဖြစ်သူတို့ကပါသိရှိလာပြီးတော့တိတ်မကြခင်မှာတော့မောင်တုတ္တရဲ့ဇနီးဖြစ်သူမတ်တင်ကြီးဟာပိုးထီပြီးတည်ဆုံးခဲ့ရပါတယ်။မောင်တုတ္တဟာမတ်တင်ကြီးတည်ဆုံးခြင်းအတွက်ဝမ်းနည်းပေမဲ့လည်းမတ်တင်ကြီးတည်ဆုံးပြီးတစ်နှစ်ခန့်အကြာမှာတော့သူနဲ့ဇလံတွေထွက်ခဲ့တဲ့မတ်မေခါနဲ့တရားဝင်ယူလိုက်ပါတယ်။ကဲမောင်တုတ္တငါတို့ဟာငါတို့သမီးကိုတိတ်ချစ်ခဲ့တယ်လို့မင်းကိုလည်းသားအရင်နဲ့မချာချစ်ခင်ဆောင်လျှောက်ခဲ့တာပဲခုတော့မင်းကမေခနဲ့အတိလင်ယူကြတော့မယ်ဆိုတော့အစိုးရကတားမရတော့ငါတို့ကအခုလည်းမကန့်ကွက်ပါဘူးဒါပေမဲ့မြေးလေးနှစ်ယောက်ကတော့မင်းနဲ့မေခလက်ထဲမှာမထားခဲ့နိုင်ဘူးဟဲ့ငါတို့ပဲပြန်ခေါ်ထားပြီးတော့ဒုအိမ်ဝိုင်းလေးမှာပဲပြန်နေမယ်မင်းကတော့ကလေးတို့ရဲ့အဖေပဲဒုအိမ်ကိုအချိန်မရွေးဝင်ထွက်ပေါ့မေခတယောက်တော့ဖြင့်ခေါ်မလာနဲ့ဟဲ့ငါသမီးအတွက်အသေးနာလုံးလို့ရောက်ကလေးဖြစ်သူဥချူကမောင်တုတ္တကိုတညမှထိုးခဲ့သူစကားဆိုပါတယ်မဟုတ်တာအဖေရဲ့အဖေတို့ဘဲမှသွားစရာမလိုပါဘူးကျွန်တော်မေခါကိုယူတာလဲတီးခံပြီပါကျွန်တော်အတွက်ကူပေါ်လောင်ဖက်ရပါလိစားဆိုပြီးယူတာပါပြီးတော့အဖေနဲ့အမေကမြေးတွေနဲ့ပဲဒီမှာနေပါဗျကျွန်တော်ကရွာထဲကခြံဝိုင်းအသေးလေးဝယ်ထားပြီပြင်းအောင်အသေးလေးစောက်နေတာပြီးမှမတ်မေခါနဲ့လက်ထပ်ပြီးအဲ့မှာသွားနေပါမယ်မောင်တုတ္တကဒီလိုပြောတဲ့အခါမှာဥချိုက"အိုးမဟုတ်တာမောင်တုတ္တရဲ့ဘာမဟုတ်ရမှာလဲအဖေရဲ့မမေခါကျွန်တော်ကိုချေယိုးမှန့်ရင်ဒီအိမ်ဒီစည်းစိမ်တွေမမပဲနေပါလိမ့်မယ်ကျွန်တော်သားနဲ့သမီးသားအဓိကပါပဲသူတို့လေးတွေတော့ဒီမှာပဲနေပါစေဗျဒီလိုနဲ့ပဲမကြခင်မှာမောင်တုတ္တနဲ့မမေခါတို့လည်းလက်ထပ်ကြပြီးတော့ရွာထဲကအိမ်အသေးလေးမှာနှစ်ယောက်ပြောင်းနေကြပါတယ်ဒီလိုနဲ့ပဲလအနှဲငယ်ကြာညောင်းပြီးတဲ့နောက်မှာတော့ဥချိုစီကိုသူ့ရဲ့မိတ်ဆွေအထက်လန်းဆရာကြီးတူကခကြီးကြောင့်ဝင်ရောက်လာခဲ့ပါတယ်။ထိုဆရာရဲ့နာမည်ကဥမှတ်ကြီးပဲဖြစ်ပါတယ်။ဥမှတ်ကြီးကဥချိုရောဒေါ်မဲဖြူတို့နဲ့ရောခင်မင်းရင်းဆွဲရှိတဲ့သူတယောက်ဖြစ်ပါတယ်။မတ်တင်ကြီးအကြောင်းကိုစကားကရောက်သွားပြီးတော့မတ်တင်ကြီးတယောက်ပိုးထီလို့တည်ဆုံးခဲ့ရကြောင်းနဲ့မောင်တုတ္တဟာလည်းမတ်မေခါဆိုတဲ့မိန်းကလေးနဲ့လက်ထပ်ပြီးအိမ်ခွဲနေတာတွေကိုဥချိုကဆရာဥမှတ်ကြီးကိုပြောပြပါတယ်။ဒီနောက်မှာဒေါ်မေဖြူကတမိဖြစ်သူမတ်သိန်ကြီးတေဆုံးရတာဟာသွေးယူသားယူမှဟုတ်ရဲ့လားဆိုတဲ့စိတ်နဲ့ယခုထိအောင်စိတ်ထဲမှာလိတ်ခဲတင်းလင်းဖြစ်နေရကြောင်းဆရာဥမှတ်ကြီးကိုပြောပြပါတယ်။ပ
ီးတော့လဲမောင်တုတရဲ့နောက်အိမ်သူဖြစ်တဲ့မမေခါဟာဇာတိစင်မြေတိတိကျကျမသိရပဲတနေ့တကြီးကနေဒီရွာမှာအမျိုးအိမ်သူလာရောက်နေထိုင်သူဖြစ်ပြီးတော့မမေခါကိုဒေါ်မေဖြူကစုံမလို့အထင်ရှိကြောင်းပြောပြပါတယ်ဒီလိုဆရာရဲ့မေခါကကျမသမီးမဆုံးခင်နေရမောင်တုတနဲ့အတန်ထွက်နေတာပါပဲကျမအထင်မောင်တုတဟာမေခပြုစားတာခံရပြီးတော့အပိုင်ယူခံရတယ်လို့ထင်တယ်။ကျမသမီးတင်ကြီးတည်တော့လေ။ညနေခင်းကြီးအိမ်မှာပဲဝိုင်းထဲမှာငွေကြိုက်ခံရတာ။ဘာမှမရှိတဲ့ရှင်းရှင်းကြီးကိုမှငွေရမတင်ကြီးကိုရွေးကြိုက်သွားတာတော့ကျမစိတ်ထဲဘဝင်မကြနိုင်ဘူး။သူများသားသမီးတို့တော့စုံယူမဆွဆွဲခြင်းပဲ။ကျမသမီးတည်ရတဲ့ကိစ္စကိုတော့ခုထိစိတ်ထဲမှာဘဝင်မကြနိုင်ဘူးရှင်။ဒေါ်မေဖြူကဥမှတ်ကြီးကိုထိုးထိုးပြောပြပါတယ်ဒီအခါမှာဥမှတ်ကြီးကလည်းအင်းမမေဖြူခင်ဗျားခံစားရတာသိပါတယ်သမီးတယောက်လုံးဆုံးရှုံးထားရတာကိုဘာပဲဖြစ်ဖြစ်မြေးလေးတွေနဲ့ခုလိုရှိနေရတော့လဲစိတ်ဖြည့်တာပါတယ်လေဒီအခါမှာဒေါ်မေဖြူကကျမကတော့ဆေးဟောင်းအကူအညီတစ်ခုတောင်းခြင်းနဲ့ကျမသမီးတည်ရတာသွေးရသားရဟုတ်ရဲ့လားနဲ့မေခါကလည်းကျမထင်တယ်လို့ဆုံးမဟုတ်မဟုတ်ဆိုတာကိုတော့ကျမသိချင်နေရှင်ဆေးရနီဆေးရဟန်နဲ့ကုညီပေးနိုင်မလားထိုကဲ့သို့ဒေါ်မေဖြူပြောတာကိုကြားတဲ့ဦးချိုကဩမေဖြူရဲ့ကိုမှန်ကြီးရောက်နေတော့ဒီလိုတွေအပူမကပ်ပါနဲ့နောက်တစ်ခါထပ်ပြီးမလာရဲပဲနေလိမ့်မယ်ဒီလိုတော့လည်းမဟုတ်ပါဘူးဦးချိုရဲ့ပြောပါစေပြီးတော့တခုရှိတာကဦးချိုခွင့်ပြုမယ်ဆိုရင်မမေဖြူစိတ်ရှင်းအောင်ကျွန်တော်တတ်နိုင်သလောက်ကုညီပေးခြင်းပါတယ်အာမတော့လည်းမခံဘူးပေါ့လေဒီလိုနဲ့ပဲသူတို့သုံးယောက်လဲမမေခါကိုဆုံးမဟုတ်မဟုတ်လေ့လာဖို့အတွက်တိုင်ပင်ကြပါတော့တယ်မောင်တုတရရဲ့လယ်ကအလုသမားတစ်ယောက်ဖြစ်တဲ့မောင်ကန်ကောင်းကဥချိုရဲ့တူတော်ပြီးတော့တရက်မှဆရာဥမှတ်ကြီးနဲ့တွေ့ဖို့ဥချိုကအိမ်ကိုခေါ်လိုက်ပါတယ်ကဲမင်းနာမည်ကမောင်ကန်ကောင်းပေါ့ဟုတ်လားဥမှတ်ကြီးကမေးလိုက်ခြင်းဖြစ်ပါတယ်ဟုတ်ပါတယ်ဦးကြီးကျွန်တော်ဦးလေးဥချိုကကျွန်တော်ဦးကြီးကတွေ့ကျင်တယ်လို့ပြောလို့ဘာကိစ္စများလဲဗျအေးဒီလိုမောင်ကန်ကောင်မင်းဦးလေးရဲ့မိသားစုအတွင်းရေးကိစ္စတခုငါအကူညီမလို့စိတ်ချရတဲ့လူယုံတယောက်တော့လိုတယ်လေဒီတော့မင်းဦးလေးဦးချိုကသူ့တူမောင်ကန်ကောင်းကတော့ဖြင့်သူတို့မိသားစုအတွက်စိတ်ချရပြီးတော့စေတနာထားကူညီမှာပဲတဲ့အဲ့ဒါလို့ပြောတာနဲ့ပဲမင်းကိုအခေါ်လွှတ်ရတာပဲဟိမင်းရဲ့အတော်ဒေါ်မေဖြူကမင်းအမမတ်တိန်ကြီးပိုးထိပ်ပြီးတည်တာကိုရိုးရိုးတည်တယ်လို့မထင်ဘူးတိုက်မွေနဲ့အတိုက်ခံရတယ်လို့တန်တရားရှိတယ်အဲ့ဒါမင်းအတော်စိတ်ရှင်းအောင်ကူညီမလို့ပေါ့ငါတယောက်တည်းတော့မဖြစ်ဘူးလေအဲ့ဒါနဲ့ပဲမင်းလိုစိတ်ချရတဲ့တူအရင်းခောက်ခောက်ကိုပါအကူအညီတောင်းရတာပဲဥမှတ်ကြီးကဒီလိုရှေလျားစွာရှင်းပြပြီးတဲ့နောက်မှာမောင်ကန်ကောင်းကကျွန်တော်ကဘာကူညီရမလဲဦးကြီးရဲ့ကျွန်တော်ဖြင့်တောင်းရအလုတ်ကလွယ်ချင်းခတ်တာပဲကျွမ်းကျင်တယ်ဒီအခါမှာဥမှတ်ကြီးကပြုံးပြီးတော့ဒီလိုကွယ်မင်းကမမေခါအောင်နည်းနည်းပပတော့ထီကွားကြီးကပါလောက်ရလိမ့်မယ်အဓိကကမမေခါမင်းကိုစိတ်ဆူးအောင်တကယ်လို့ तू ကဆုံးမဆိုရင်မင်းကိုဒေါသနဲ့ပြုစားမှာအမှန်ပဲအမလေးဆရာရဲ့မလုပ်ပါနဲ့ဥမှတ်ကြီးစကားကိုကြားတော့မောင်ကန်ကောင်းလဲအထိတ်တလန့်ဖြစ်သွားပါတယ်ကျွန်တော်မှတောင်ရလှုပ်ပြီးတော့အေးအေးဆေးနေနေတာပါသူများမယားကိုထီကပားကြီးကပါလှုပ်ဖို့တခါမှမစဉ်းစားဘူးပါဘူးဗျအစိုးဆုံးကဟိုကတကယ်ဆုံးမဖြစ်နေလို့ကျွန်တော်တခုခုလှုပ်လိုက်ရင်အကျိုးနဲ့ပြီးထိုကဲ့သို့မောင်ကန်ကောင်းကအလန့်တကြားညင်းလိုက်ပါတယ်အဲ့ဒီလိုလည်းမဟုတ်ဘူးလေမောင်ကန်ကောင်းရဲ့မမေခါကဆုံးမဟုတ်ချင်မှလည်းဟုတ်မှာပါပြီးတော့မင်းအမတေးရတာကတိုက်ဝင်ဟုတ်မဟုတ်စစ်ဆေးဖို့ပါပဲဟိုကဆုံးမဖြစ်နေလို့မင်းကိုပြူစားတယ်ဆိုရင်တော့မှငါကမင်းအရှိမမမမမရှိပါတယ်မင်းဘာမှမထိခိုက်စေရဘူးနင်းနေတော့လေအပင်ပန်းခံစွန်စားရမှာပေါ့ကွာဒီအခါမှာတော့မောင်ကန်ကောင်းကခြံထဲမှာကစားနေကြတယ်တူနဲ့တူမဝန်းခွဲကိုကြည့်ပြီးတော့မျက်ရည်လည်လာခဲ့ပါတယ်ဒီနောက်ဦးမှတ်ကြီးကိုကြည့်ပြီးတော့တကယ်လို့မမေခါကဆုံးမမဟုတ်ခဲ့ဘူးဆိုရင်သူ့ကိုဘာနာမည်မှမပြတ်စီပဲကောင်းကောင်းမွန်မွန်ပဲရှိစေခြင်းနဲ့ဒါတော့စိတ်ချမောင်ကန်ကောင်ဒီကိစ္စမေခါယောက်ျားမောင်တုတတော်မသိဘူးတို့လေးယောက်ပဲသိတာဟုတ်ပါပြီကျွန်တော်ဘယ်လိုကူညီရမလဲတာပြောပါဦးကြီးတူနဲ့တူမလေးရဲ့ကြောင့်
ကျွန်တော်ကူညီပေးတာနော်ဒီစကားကြတော့ဥမှတ်ကြီးကအေးကောင်းပါပြီကောင်းပါပြီကျေးဇူးပဲမောက်ကန်ကောင်းဒီလိုနဲ့ပဲရက်အနေငယ်ကြာပြီးတနေ့မှာတော့မောက်ကန်ကောင်းကလဲတဲ့မစင်မဲနဲ့မေခနဲ့မောင်တုတ္တတို့အိမ်သားမှာရစ်တီရစ်တီလုံနေပါတယ်မောင်တုတ္တတယောက်ကတော့လဲတဲ့ကိုအလုတ်သမားတွေနဲ့အတူရောက်နှင်နေပြီဖြစ်ပါတယ်မေခကထမင်းချိုင်ပို့ဖို့အတွက်ထမင်းကြိုင်နဲ့လဲပတ်သွားတဲ့အခါမှာမောင်ကန်ကောင်းလဲမရောမလဲနဲ့ပဲမမေခရဲ့အနောက်ကနေလိုက်သွားပါတယ်။ဒါနဲ့ပဲကန်သိန်းယိုးတလျှောက်လူပြတ်တဲ့နာရောက်တဲ့အခါမှာမောင်ကန်ကောင်းကမမေခရဲ့အနောက်ကိုအပြေးကလေးလိုက်ပြီးတော့မမေခထမင်းကြိုင်သွားပို့မလို့လားဗျ။အော်ကိုကန်ကောင်းဟုတ်တယ်ရှင်။အင်းဒါနဲ့မမေခတို့များလှလို့ပလို့ဗျာ။အကူတူတာရောဖြင့်ကုသိုလ်ကံကောင်းလိုက်လေနော်ဒီစကားကြားတဲ့အခါမှာမမေခါကကိုကံကောင်းရှင်ဘာရီလာပြောနေတာလဲအော်ဘာရီလာပြောနေတာလဲဆိုတော့မမေခါရဲ့အလှအပကြီးမွန်ကန်ဖွင့်နေတာပါဗျမထင်မှတ်ထားတဲ့စကားကြောင့်မမေခါဟာဒေါသတွေတအားထွက်သွားပြီးတော့ဟဲ့ကံကောင်းနင်ဘာအယူထနေတာလဲငါယောက်ျားမြင်ငါ့ကိုတမျိုးထင်လိမ့်မယ်ငါနဲ့ဝေးဝေးသွားစမ်းโอ้มัมเมคาอะไรมะห่าวซ้ํามาเนี่ยจนว่าคู่หลูมัมเมคาเนี่ยสกาเปียวกวินอย่างมะเนจูซาท่ายาราอ่ะเปียมัมเมคาดียัวหยอกพี่เนี่ยจนว่ามาลิจိတ်พี่တော့ตบอจาနေหาราหญ่อลิ้งแกยาดามัมเมคาเยดาใบแมอกูตุตะอูตัวတော့จนเพียงยินเนี่ยมามะฉิติงแกจีเปียดาเนี่ยเลยมัมเมคาจนว่ามัมเมคาเนี่ยคู่หลูเวสกาเปียวกวินอเมยไปบาล่ะเปียเฮ้นินยูนี่ล่ะกันกองง่ากูบาทินนี่โหลเลยငါယောက်ျားနဲ့နေရဆွေရိပ်မျိုးရိပ်မกินဘူးသူ့မျက်နှာလဲထောက်ပါအောင်ဟဲ့မမေခါကဒီလိုပြောတဲ့အခါမှာမောင်ကန်ကောင်းကပြန်ပြီးတော့အိုးဒီလူအများစိတ်ရင်းနဲ့ထဲ့နေဖို့မလိုပါဘူးအဓိကကဒီလိုပြောပြီးတော့မောင်ကန်ကောင်းကမမေခါရဲ့ကြိုင်ကင်ထားတဲ့လက်ကိုဖမ်းပြီးဆုပ်ကင်လိုက်ပါတယ်ဟဲ့ကောင်ဖေစန်းမမေခါဟာဒေါသနဲ့အတန်ကုန်အော်ဟစ်ပြီးတော့ကန်ကောင်းကိုတွန်းထုတ်လိုက်ပါတယ်မမေခါရဲ့ကျွန်တော်ကမမေခါကိုတကယ်ချစ်တာပါဗျာမမေခါကဘလို့ပဲသဘောထားတာကျွန်တော်ကမမေခါနဲ့နီးအောင်ကြမ်းရမှာပဲအမှုနီးမရရင်အကြမ်းနီးသုံးရမှာပဲအဲ့ဒါမှတ်တာဟုတ်ပြီလားရက်သေးရွာတွေကဘသူပြောပြောကျွန်တော်ဂရုမစိုက်ဘူးကျွန်တော်ကမမေခါကိုမဖြစ်ဖြစ်အောင်ရအောင်ယူမှာပဲမမေခါဘယ်အချိန်ထိငင်းဆန်နိုင်မလဲဆိုတာကြည့်ရတာပေါ့ဗျာဒီအခါမှာမမေခါလေးအရန်ဒေါသထွက်ပြီးတော့မြေကြီးကိုခြေနဲ့ပောက်လိုက်ပါတယ်။ပြီးတဲ့နောက်မှာမမေခါကငါ့ကိုအရှက်ခွဲချင်နေတာလားနင်က။နင့်အမကိစ္စကြောင့်လား။ငါ့ကိုလာမဆန်းနဲ့ဟဲ့ဒုက္ခရောက်သွားမယ်ဘာမှလဲ။ဒီလိုပြောပြီးတော့မမေခါကမြေကြီးကိုဖနှောက်နဲ့တခါထပ်ပြီးပောက်လိုက်ပါတယ်။ဒီနောက်တော့မောင်ကန်ကောင်းလေးဆက်မလိုက်တော့ပဲနဲ့ခလန်းလန်းကနေပြီးတော့မာနာကလေးပါလား။ဘလောက်တင်းခံနိုင်မလဲစောင့်ကြည့်ရတာပေါ့။ထိုကဲ့သို့အော်ပြောပြီးတော့လှည့်ပြန်သွားပါတော့တယ်။မမေခါလည်းဒေါသကြောင့်ရဲရဲနေနေတဲ့မျက်လုံးတွေနဲ့စိုက်ကြည့်နေပြီးတော့ထမင်းကြိုင်ပို့ဖို့အတွက်ဆက်လျှောက်သွားပါတော့တယ်။မောင်ကန်ကောင်းဟာထိုနေ့အိမ်ပြန်ပြီးတဲ့နောက်မှာဥချိုတို့ရဲ့အိမ်မှာပဲသွားနေပါတော့တယ်။နောက်တနေ့မနေ့တော့မောင်တူတာတယောက်ဒေါသတကြီးနဲ့ရောက်ကတိရောက်ခမကြီးရဲ့အိမ်ကိုရောက်ရှိလာပြီးတော့မောင်ကန်ကောင်းကိုရှာဖွေပါတော့တယ်။သူရောက်တဲ့အချိန်မှာပဲမောင်ကန်ကောင်းတယောက်အမောင်ပယောကကူပြီးတောင်းကြံနေပါတယ်ဟဲ့ငါ့ကိုဘာများမှတ်တော့ရာရာဆဆငါ့ကိုများလူဘာလာဝရဲတယ်လို့ငါအကြောင်းသိစေရမဟဲ့မောင်ကန်ကောင်းဟာကျန်းကိုခြေနဲ့တုံတုံဆောင်ပြီးတော့တောင်းကြံလို့နေပါတော့တယ်မောင်တုတ္တရောက်တော့မောင်ကန်ကောင်းရဲ့အဖြစ်ကိုတွေ့ပြီးတော့ကြောင်အန်းအန်းကြီးဖြစ်နေတာနဲ့ပဲရောက်ကတိဥချိုကအနာခေါ်ပြီးတော့အကျိုးအကြောင်းတိတ်တိတ်ကလေးပြောပြပါတယ်နင်ကဘာမကျေနပ်လို့မောင်ကန်ကောင်းကိုဝင်ပူးရတာလဲဆရာမှတ်ကြီးကမောင်ကန်ကောင်းကိုမေးလိုက်ပါတယ်။ငါ့ကိုငါမွေးရက်မြေမှာရောဒီမှာရောဘသူမှမစော်ကားရဲဘူးဟဲ့။ဒီကောင်ကဘာမို့လို့လဲ။တခါတည်းမှတ်လောက်သားလောက်အောင်ပြရသေးတာပေါ့။မောင်ကန်ကောင်းကဒီလိုပြောပြီးတော့စောင့်စောင့်ထိုင်နေတော့ဥမှတ်ကြီးကရုတ်တရက်ပဲမောင်ကန်ကောင်းရဲ့လက်ပင်ကိုချီမန်းကွင်းဖမ်းဆွတ်လိုက်ပါတယ်။ဒီနောက်မှာဥမှတ်ကြီးကဟဲ့နင်ဘသူလဲဘဲကလဲဆိုတာထက်မောင်ကန်ကောင်းကိုပူးနေတာအခုခွာတော့မခွာနိုင်ဘူးဟဲ့။ဒီအကောင်အပြင်ဟုတ်ဥချိုလို့လင်မရလဲငါ့ကိုလာဆန်းတဲ့အထဲမှာပါတာငါသိတယ်ငါအကြောင်းတော့ပြကိုပြမှဖြစ်မယ်
ဒီအခါမှာမောင်တုဒ္ဒဟာမောင်ကန်ကောင်းကိုဝင်ပူးနေတဲ့အမှောက်ပယောကဟာသူ့မိမမေခဟုတ်မဟုတ်သိချင်တာပါလေ။ဒါနဲ့ပဲအနာကတပြက်စီးကိုယူပြီးတော့မောင်ကန်ကောင်းကိုပြေးရိုက်ပါတော့တယ်။ဟေးငါ့ကိုပြောစမ်းနင်ကအထီးလားအမလားဘာလဲ။ငါညီကိုဘာကိစ္စဝင်ပူးတာတော့ပြောစမ်း။မောင်တုဒ္ဒဒီလိုပြောတဲ့အခါမှာမောင်ကန်ကောင်းကမောင်တုဒ္ဒကိုစိုက်ကြည့်ပြီးတော့ကြမ်းပြင်ကိုခေါင်းနဲ့တဒုံဒုံစောက်ပါတော့တယ်။ပြီးတဲ့နောက်မှာမောင်ကန်ကောင်းကိုပူးနေတဲ့အမောင်ကမောင်တုဒ္ဒကိုကြည့်ပြီးတော့နင်မသိရင်ဘေးဖယ်နေစမ်းနင့်ညီဘာလုပ်နေလဲနင်မသိဘူးနင်ဘေးဖယ်နေဒီလိုပြောပြီးတော့ကြမ်းမြင့်ကိုခေါင်းနဲ့စောက်နေပြန်ပါတော့တယ်ဒီအခါမှာမောင်တုဒ္ဒကလည်းဩနင်ကငါ့ညီကိုနားအောင်လုပ်တယ်ပေါ့လေငါကရောလက်လျှော့မယ်ထင်တာကဲတေးစမ်းဟာတေးစမ်းဒီလိုပြောပြီးတော့မောင်တုဒ္ဒကတပြက်စီးကျိုးအောင်မညာမတာပဲရိုက်ပါတော့တယ်အမောက်ပြောကပူးနေတဲ့မောင်ကန်ကောင်းလဲနာကျင်စွာနဲ့អော်ហិតပြီးတော့ဟိုဆရာយ៉ាងយ៉ាងបាយ៉ាងយ៉ាងជីငါលបិញបាសុតថាដែរဖြုတ်ពីសានតាភ្យាស៊ីតិចောင်းជូបីတဲ့အချိန်မှာမောင်ទុតកាနောက်តិចောင်းရှားပြန်ပါတယ်မတွေ့တာ ਨੇ ပဲមីបូរេပြေးဝင်သွားပြီးတော့ឆမနေធូរេយ៉ောင်းមកကိုយူပြီးတော့ថៃយ៉ៃပြန်ပါတယ်ငါមេးနေတာဖြေសាននេះមិនទូលេមិនပြောဘူးလားမောင်ទុតកាធូកែទៅសុតមេးနေတဲ့အခါမှာឧបမှတ်ជីកမောင်တုဒ္ဒရဲ့အနာကိုတိုးလာပြီးတော့ကဲကောင်းလေးတော်တော့သူတို့ကတေးတာတေးသွားမယ်ဘသူဘဲဝါထုတ်ပြောတာမျိုးတွေမဟုတ်ဘူးကွဆရာဆက်လုပ်ပါမယ်မင်းဖယ်တော့ကဲနင်းဘသူဘဝမပြောလဲနေမောင်ကန်ကောင်းကိုရဲကိုဝင်ပူးတာကိုရက်တော့ဆရာဥမှတ်ကြီးကထိုကဲသူအမိတ်ပေးလိုက်ပါတယ်မောင်ကန်ကောင်းကငါခိုင်းလို့လုပ်ရတာပဲအေးသူ့ကိုကနေမထွက်ခင်မောင်တုဒ္ဒရောသူ့သားသမီးတွေရောဦးချိုတို့လင်မယားကိုရောပြီးတော့ဒီတရွာလုံးဘသူ့ကိုမှဘာအနှောက်ရှက်မှမပေးဘူးလို့တစ္ဆာကြီးတောက်ရမယ်ဦးမှတ်ကြီးကထိုးထုတ်ပြောလိုက်ပါတယ်အိုးဘာကိစ္စငါတစ္ဆာကြီးတောက်ရမှာလဲငါကိုစော်ကားလို့ငါကလှုပ်တာပဲငါဟာငါအေးအေးဆေးဆေးနေနေတာကိုဒီတော့ဆရာဦးမှတ်ကြီးကလည်းအေးဒါဖြင့်လေနင့်ကိုဘာစော်ကားလဲမောင်ကန်ကောင်းကပြောစမ်းအကျိုးအကြောင်းပြောပြလို့ရှိရင်မိသူမိဘဆိုတာကိုသိမှဖြစ်တဲ့အတွက်အမောင်ပယောကကဘာကြောင့်မောင်ကန်ကောင်းကိုဝင်ပူးရလဲဆိုတာမပြောဘဲနဲ့ပေးခံနေပါဗါ။အေးမပြောလဲနေ။ငါပြောတဲ့တစ္ဆာကြီးတော့တောက်ရမယ်။မတောက်ရင်နင့်လက်ဖင်ရချီမန်းခွင့်ကိုမချုပ်ပေးဘူး။နင့်ကိုနေဟုတ်လာပြီထင်နေတယ်။ငါဘာများမှတ်နေလဲ။ဒီလိုပြောပြီးတော့ဥမှတ်ကြီးကကြမ်းမြင့်ကိုလက်ဝါးနဲ့ဘုံကနေပုတ်ချလိုက်ပါတယ်။မတ်မေခါကိုဆုံးဟုတ်မဟုတ်စစ်ကြည့်နေတာဖြစ်တဲ့အကြောင်းမောင်တုဒ္ဒကိုဥချိုကပြောပြထားတဲ့အတွက်သွားလေသူဇနီးအတွက်စိတ်မကောင်းဖြစ်ပြီးတော့တိမခံနိုင်မင်းနဲ့မောင်တုဒ္ဒဟာလေရောင်းမနဲ့ထပ်ပြီးတော့အမှောက်ပူးနေတဲ့မောင်ကန်ကောင်းကိုရိုက်ပြန်ပါတော့တယ်။အမလေးနားရဲ့ဟဲ့တော်တော့ငါသစ္စာရေးတောက်မယ်။ငါ့ကိုချီမန်းကွင်းဖြုတ်ပေး။အေးဒီလိုလား။သစ္စာရေးအရင်တောက်ပြီးရင်ဖြုတ်ပေးမယ်။ငါတိုင်ပေးသလိုလိုက်ဆို။ဒီလိုပြောပြီးတော့ဥမှန်ကြီးကတိုင်ပေးပါတယ်။ဥမှန်ကြီးတိုင်ပေးတဲ့အတိုင်းပဲမောင်တုဒ္ဒတို့ရောဥချိုတို့မိသားစုရောဘသူကိုမှအနှောက်အယှက်မပေးပါဘူးဆိုရဲတစ္ဆာကိုစူပြီးတဲ့နောက်မှာချီမန်းကွင်းကိုလည်းဖြုတ်ပေးလိုက်ပါတယ်။ဒီအခါမှာမောင်ကန်ကောင်းလည်းဘုတ်ခနဲ့လဲကျပြီးတော့အမောင်ပယောကကထွက်သွားပါတော့တယ်။ကဲမောင်ကန်ကောင်းအဆင်ပြေရဲ့လား။ဘာမှမဖြစ်ပါဘူးကွယ်။မင်းကိုမောင်တုဒ္ဒရိုက်နှက်သမျှကဝင်ပူးတဲ့စုံမဲခံရမှာ။မင်းဘာမှမဖြစ်ဘူး။မောင်ကန်ကောင်းဟာရိုက်နှက်ခံထားရပြီမဲ့ဘာတန်ရာတန်ချဲမှမရှိပဲဖြစ်နေပါတယ်။ဒီအခါမှာဒေါ်မေဖြူကဟဲ့တုဒ္ဒနင့်မိမမေခါကိုတွက်ကြည့်စမ်းအချိန်နေကြည့်အောင်ဘာထူးလဲလို့ဒီအချိန်မှာပဲဒေါ်မေဖြူကြိုလွတ်ထားတဲ့အိမ်ကခိုင်းတဲ့ကောင်မလေးကပြန်ရောက်လာပြီးတော့အကြီးအကြီးအကြီးပြောလို့မတ်မေခါအိမ်သားသွားပြီးစနေနာတာမတ်မေခါတယောက်နာလို့အော်ဟင်းနေတဲ့ကြားရတယ်ရှင်အခုတော့တိတ်သွားတာနဲ့ပဲချက်ချင်းပြန်လာပြောတာမောင်တုဒ္ဒလည်းသူ့ရဲ့အိမ်ကိုအမြန်ပြန်ပါတယ်သူ့ဇနီးမေခါသာဆုံးဖြစ်ပြီးတော့သူ့ရဲ့ဇနီးဟောင်းမတ်တန်ကြီးကတကယ်ပဲတိုက်မွေလှုပ်ပြီးတော့တတ်တာဆိုရင်တော့မောင်တုဒ္ဒအနေနဲ့ဘလို့မှတိခတ်နိုင်စရာမရှိပေ။လမ်းတစ်လျှောက်မှာသွားလေသူဇနီးရဲ့မျက်နှာကိုမြင်ရောက်ပြီးတော့အန်တကြိတ်ကြိတ်နဲ့အပြေးတစ်ပိုင်းသွားပါတော့တယ်။အိမ်ရောက်လို့မေခါကိုကြည့်တဲ့အခါမှာတကူလုံးကိုဆောင်ပတ်ပြီးတော့အိတ်ရတဲ့ကွေးကွေးလေးဖြစ်နေတာကိုတွေ့ရပါတယ်။ဟဲ့မေခါထဆန်းဘာလို့ဆောင်ကြီးပတ်ထားတာလဲ။အော်ကိုတုဒ္ဒကျမနေမကောင်းဖြစ်ချင်တယ်လို့ဖြစ်နေတာ။နေနေလေအေးနေလို့ပါရှင်မတ်မေခါကထိုးထိုးပြန်ပြောပါတယ်ဒီအခါမှာမောင်တုဒ္ဒကမတ်မေခါရဲ့ဆောင်ကိုအတင်းဆွဲဖယ်လိုက်ပါတယ်
ဒီလိုဖယ်လိုက်တဲ့အခါမှာတော့မမေခရဲ့တကူလုံးမှာဒဏ်ရာအရှိုးရာတွေပြည့်နေတာကိုတွေ့ရပါတယ်။ဒါကဘလို့ဖြစ်ရတာလဲပြောစမ်းပါဦး။မောင်တုတ္တကမိတော့မမေခက"အိုးဘာမှမဖြစ်ပါဘူးရှင်"ထိုကဲ့သို့ညင်းဆန်ပါတယ်။ဒါနဲ့ပဲမောင်တုတ္တက"ငါ့ကိုလာညာမနေနဲ့စမ်း"ဟဲ့ဆုံးမနေကံကောင်းကိုဝင်ပူလုံးရိုက်နှက်ခံထားရတာဒီမဟုတ်လား""အိုးမဟုတ်ရပါဘူးရှင်"""ဘာမဟုတ်ရမှာလဲမေခရဲ့"""ငါ့ကိုအယူများမှတ်နေလား""ကံကောင်းကိုဝင်ပူတဲ့အချိန်ကလည်းဒီမှာလူလွတ်ပြီးစောင့်ကြည့်ခိုင်းတာတယ်"""ငါ့ကိုမှန်မှန်ပြောစမ်း"""နေကံကောင်းကိုဝင်ပူတဲ့ဆုံးမမဟုတ်လား""""မောင်တုတ္တလည်းဒေါသကြီးပြောနေပြီးတော့ဘေးအိမ်တချို့ကလည်းခေါင်းပြူတက်လုပ်ပြီးနားဆွင့်နေကြပါတယ်""ဒီနောက်မှာမောင်တုတ္တကဆက်လက်ပြီးတော့ကံကောင်းကိစ္စအရေးမကြီးဘူး။ငါအရင်မိမမသိမ့်ပြီကိုနင်းတိုက်မွေလွှတ်ပြီးတတ်တာမဟုတ်လား။အလိုကိုတုတရဲ့ဘာတွေရှောက်ပြောနေတာလဲ။ကျမဆုံးမမဟုတ်ပါဘူး။အော်ဟုတ်လား။နင်းဘလောက်ဟန်ဆောင်နိုင်မလဲကြည့်ရတာပေါ့။ဒီလိုပြောပြီးတော့မောင်တုတကသူ့အိမ်ကတပြက်စီကိုပြေးယူပါတယ်။ဒါပေမဲ့မမေခါကကြိုပြီးဖွက်ထားတာမို့ရှာမရတဲ့အဆုံးမှာတော့ခြံစည်းရိုးတိုင်တွေကအသေးလေးတစ်ခုကိုဖြုတ်ပြီးတော့ရိုက်ပါတော့တယ်။ဟဲ့မေခါငါ့အမှန်တိုင်းပြောမပြောရင်နင့်ကိုတတ်မှာနော်ဒီလိုနဲ့ပဲနောက်ဆုံးမှာမတ်မေခါလဲရိုက်နှက်တဲ့ဒဏ်ကိုမခံနိုင်တာရောလိန်နေလို့လဲထူးမှာမဟုတ်တာရောလို့ကြောက်ဟုတ်ပါတယ်ကိုတုတ္တရဲ့ကျမကိုခွင့်လွှတ်ပါနော်မရိုက်ပါနဲ့တော့ကျမတေးရပါလိမ့်မယ်ထို့ကဲ့သို့အမှန်ကိုဝန်ခံရှာပါတော့တယ်အော်နောက်ဆုံးတော့နင်ဝန်ခံရပြီပေါ့ဟုတ်လားဘာကြောင့်များငါ့အရင်မိမမတ်သိမ့်ကြီးကိုနင်တတ်ရတာလဲနေတော့ရုပ်မှာပါလားဒီအခါမှာမတ်မေခါကအဲ့ဒါရှင့်ကိုအယမ်းချစ်လို့တော့ရှင့်ကိုအယမ်းချစ်လို့ရှင်ကရှင့်မယားနဲ့သားသမီးတဲ့ကျမကိုအပျော်ချမ်းပြီးထားခဲ့ရင်ကျမရင်ကွဲရလိမ့်မယ်အငယ်နှောင်းဘဝနဲ့နေရတာအရေးမကြီးပါနဲ့ရှင့်ကိုချစ်လို့အဆုံးရှုံးမခံနိုင်ဘူးတော့အဲ့ဒါကြောင့်မတက်တာလို့လှုပ်လိုက်ရတာပဲရှင်ကိုအယမ်းချစ်လို့ဒီလိုတွေလုပ်မိတယ်ဆိုတာရှင်သိရောသိရဲ့လားကိုတုတ္တရဲ့ဒီလိုပြောပြီးတော့မတ်မေခါလည်းတဟီးဟီးနဲ့ငုံနေပါတော့တယ်ပတ်ဝန်းကျင်ကလူတွေလည်းပွဲကြီးပွဲကောင်းပဲဆိုပြီးတော့တိတ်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 နဲ့လူများလာပါတယ်တကူလုံးထိုင်ရာတွေနဲ့ထိုင်ငုံနေတဲ့မတ်မေခါကိုကြည့်ပြီးတော့မောင်တုတ္တလည်းအသေးကစက်မမာနိုင်တော့ပြီပြီးတော့သူ့ရဲ့စိတ်ထဲမှာတွေးမိနေတာကလည်းဩငါ့ကိုချစ်လို့သူခင်ဗျာမိုက်မှားရတာပဲကြည့်စမ်းပါဦးတကူလုံးလဲဒဏ်ရာဒဏ်ချက်တွေ ਨੇ ဒီလိုတွေးပြီးတော့မောင်တုတ္တလဲသနာစိတ်ဝင်လာပြီးမတ်မေခါရဲ့ဘေးမှာထိုင်လိုက်ပါတယ်ကဲကဲမေခါမငုံနဲ့တော့ငါလဲဘယ်တီးခတ်နိုင်မှမလဲငါနေရာနေဝင်ပြီးခံစားကြည့်စမ်းဒီတော့ဒေါသမထိန်နိုင်မင်း ਨੇ ရိုက်နှက်မိတာပဲနင်ဒီနေ့ကစပြီးတော့နင်ရဲ့ဆုံးအတက်တွေဆွန့်လွတ်တော့ဟုတ်ပြီလားမောင်တုတ္တကဒီလိုပြောတဲ့အခါမှာဟုတ်ကဲ့ပါကိုတုတ္တကျမဘသူ့မှလည်းမပြုစားမနှောက်ယှက်ပါဘူးအဲ့ဒီလိုမျိုးတွေဘယ်တော့မှမလုပ်ဘူးလို့လည်းဥမှတ်ကြီးစီမှာတစ္ဆာကြီးတောက်ခဲ့ပြီးပါပြီရှင်စိတ်ချပါကိုတုတ္တမတ်မေခါကထိုကဲ့သို့ပြန်ပြောပါတယ်ဒီနောက်မှာမတ်မေခါကထရက်ပြီးတော့အိမ်နောက်ဖိဘက်သွားပါတယ်ဒါပေမဲ့လည်းဒံယာရီကြောင့်လမ်းကောင်းကောင်းမလျှောက်နိုင်ပဲခွေလဲကျသွားပြန်ပါတယ်မေခါဘယ်သွားမလို့လဲလမ်းရောကောင်းကောင်းလျှောက်နိုင်ရဲ့လားအော်ရှင့်အတွက်ထမင်းဟင်းချက်မလို့ပါကုတုတ္တဒီလိုပြောတဲ့အခါမှာမောင်တုတ္တကမေခဟာဒံယာရီဘဒဝနဲ့တောင်သူ့အတွက်ထမင်းဟင်းသွားချက်မယ်ဆိုတာကိုကြည့်ပြီးတော့မဟာတရားကိုတနာလာပါတော့တယ်ဒါနဲ့ပဲမတ်မေခကိုပွေခေါ်ပြီးတော့အိယာမှာလှဲနေစေပါတယ်အနားယူလိုက်အောင်မေခထမင်းဟင်းလည်းချက်မနေနဲ့ငါလည်းမစားချင်တော့ပါဘူးပြီးတော့မင်းဒံယာရီပြဖို့ဆေးဆရာသွားခေါ်ပေးမယ်โอ้မခေါ်ပါနဲ့တော့ကိုတုတ္တရဲ့ကျမလည်းစေးလိမ့်ထားပါတယ်နောက်ပြီးကြလည်းထက်လိမ့်လိုက်မယ်တရနှစ်ရက်ဆိုကောင်းသွားမှာပါပဲဒီနောက်မှာမတ်မေခါလည်းအိယာပေါ်မှာမှိန်နေပြီးတော့မောင်တုတ္တလည်းသူမရဲ့ပြီးမှာငငန်ကြီးထိုင်လို့နေပါတယ်တိတ်တဆိတ်နဲ့နားဆွင့်ပြီးချောင်းကြည့်နေကြတယ်ရွာသူရွာသားပြိသက်တွေဟာလည်းထင်ထားသလိုပွဲကြီးပွဲကောင်းဖြစ်မလာတဲ့အတွက်ဇံမျိုးကြီးပါကွယ်ဆိုပြီးတော့အသီးသီးလူစုခွဲသွားကြပါတယ်ဒီသတင်းဟာဥချုံနဲ့ဒေါ်မေဖြူတို့စီရောက်တော့လေဒေါ်မေဖြူဟာသီးမခံနိုင်လို့ငိုယူပြီးတော့တောင်းချမ်းပါတော့တယ်။အော်ငါတမက်အကောင်းစားကြီးရဲ့ငါမြေရီတာမရှိရင်နင့်ကိုငါကိုယ်တိုင်တတ်ပြစ်ချင်ပါရဲ့။ထိုကဲ့သို့သာငိုကြွေးမိတန်းနေပါတော့တယ်။
ထိုးညမှာမောင်တုတ္တလည်းစောစောအိပ်ရာဝင်ပါတယ်။မမေခါကမတက်တာလို့မန်ရှော့ထားရပြီမယ်။မောင်တုတ္တကိုလုံးဝမကြည်မနက်ဖြစ်နေပါတယ်။မောင်တုတ္တအိပ်ပျော်နေချိန်မှာခြေရင်းမှရက်ပြီးတော့ဒေါသတကြီးနဲ့ပဲမမေခါဟာကျန်းကိုဖနှောက်နဲ့ပေါက်မယ်ပြုတ်ပြီးမှတစ္ဆာကြီးတောက်ထားတာကိုပြန်တတိရပြီးတော့ဘာမှမတက်နိုင်ပဲအန်တကြီးကြီးနဲ့ခံပြင်းနေပါတယ်။တော်ပြီတော်ပြီငါဆက်နေငါတခုခုလုံးမိလိမ့်မယ်။လုံးပြန်ရင်လည်းတစ္ဆာဆူပြီးတော့ငါဒုက္ခရောက်လိမ့်မယ်။ငါမွေးရက်ကိုငါပြန်တာအကောင်းဆုံးပဲ။မမေခါရဲ့စိတ်ထဲမှာဒီလိုတွေးပြီးတော့အိမ်ရှိကိုတိတ်တိတ်လေးထွက်ခဲ့ပါတယ်။နောက်တနေ့မိုးလင်းချိန်ကစပြီးတော့ရွာကလေးမှာမမေခါကိုလုံးဝမတွေ့ကြရတော့ပါဘူး။ထိုကိစ္စဖြစ်တဲ့ညကမောင်တူတာအိပ်ပျော်နေချိန်မှာမမေခါဟာသူ့ရဲ့မွေးရက်မြေကိုပြန်သွားခဲ့ပါတယ်။လူကြီးတိတ်ချိန်မှာအိမ်ရှိထွက်လာပြီးတော့ချုံပုံကြီးတစ်ခုတည်းကိုဝင်လိုက်ပြီးတဲ့နောက်မှာတော့ချုံပုံရဲ့တစ်ဖက်ကနေလင်းတာငှက်အဖြစ်နဲ့ထွက်လာပြီးကောင်းငင်ဘော်ကိုထိုးတက်သွားပါတယ်။ဒီနောက်မှာအိမ်အပေါ်တိတ်တဲ့မှာခေတ္တရစ်ဝဲနေပြီးတော့အဝေးကိုပြန်ထွက်သွားကြောင်းမအိပ်ပဲနဲ့စောင့်ကြည့်ကြတဲ့ရွာသားပရိသတ်တို့ကပြန်ပြောပြတဲ့အတွက်အားလုံးလည်းပြန်ပြီးသိရှိကြရပါတယ်။လင်းတာငှက်အသွင်ပြောင်းပြီးတော့အဝေးကိုထွက်သွားပြီးဖြစ်တဲ့မတ်မေခါကတော့မောင်တုတ္တဟာမျှော်နေပေမဲ့လည်းဆရာမှတ်ကြီးကတော့မမေခါတယောက်ဘယ်တော့မှပြန်လာမှာမဟုတ်ကြောင်းပြောပြီးထွက်ခွာသွားပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဆုံးမေခါဆိုရဲပရာလောကဆုံးဝတ္ထုဇလံလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာနောက်ရက်များမှာလည်းဘလူးဇလံကောင်းလေးများကိုတင်ဆက်ပေးမလဲဆိုတာကိုစောင့်မျှော်အားပေးနားဆင်ကြဖို့ပြောကြရင်းနဲ့ညီကုန်းချုပ်ပြရစီခင်ဗျာပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ